အားလုံးမင်္ဂလာပါလာရှိုကိုဗလော့မှာပြန်လည်ကြိုဆိုလိုက်ပါတယ်အွန်လိုင်းကစတင်နေတဲ့ဆရာဆရာမတိုင်းတည်ထားတဲ့ Google ကျမ်းပုတ်အသုံးပြုနေရောဒီနေ့ Chapter 1 Google Jamboard ကို create လုပ်နေ Google Apps လေးကိုတွားပြပါအောက်ဆုံးမှာ Jamboard ဆိုတာလေးတွေ့ပါလိမ့်မယ်ဒါလေးကိုတွေ့လို့ရှိရင် click တစ်ချက်နှိပ်လိုက်ပါ ဒီမှာဆိုရင် you don't have a jam yet ဒါဆိုကျွန်တော်ဘာမှ create မလုပ်ထားသေးတဲ့အတွက်ကြောင့်လို့ပါဒီညာဘက်ဒီအောက်တောင်လေးမှာအပေါင်းနှစ်လက္ခဏာလေးကိုတွေ့ပါလိမ့်မယ်ဒါလေးကိုတစ်ချက်နှိပ်လိုက်ပါဒါဆိုလို့ရှိရင်ကျွန်တော် Google Jamboard ထဲကိုရောက်သွားပြီဖြစ်ပါတယ်ရောက်ရောက်ချင်းကျွန်တော်ဒီမှာနာမည်လေးကိုပေးလိုက်ပါမယ်နာမည်ကိုဒီမှာ demo လို့ပေးလိုက်ပါမယ် ဟုတ်ပြီ chapter 2 ကတော့ကျွန်တော်ဒီထက်မှရှိရဲ့2စီအသုံးပြုနေကိုပြပေးမှာပဲဖြစ်ပါတယ်ဟုတ်ပြီဒီ2စီပထမအသုံးဒီအပေါ်မှာတွေ့ရတာကတော့ကျွန်တော် pen ဖြစ်ပါတယ်ဒီမှာတစ်ချက်နှစ်လိုက်ပြီဆိုကျွန်တော်ဒီမှာ pen sheet မယ်နောက်တစ်ခုကတော့ဒီမှာ marker sheet မယ်နောက်တစ်ခုကတော့ဒီမှာ highlighter sheet မယ်နောက်ဆုံးတစ်ခုကတော့ brush ဆိုအရာကတော့ဒီမှာအားလုံးအောင်သူ6ရောင်ပေးထားတယ်ကိုအစဉ်ပြီးတဲ့အရာကိုရွေးပြီးတော့သုံး
ပဲဖြစ်ပါတယ်ဟုတ်ပြီဒီအောက်ကိုဆင်းလိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာ select လို့တွေ့ပါလိမ့်မယ်ဒါကိုလိုချင်တဲ့ပုံနေပါဒီမှာထည့်ပြီးဆိုတာနဲ့ဒီမှာ select မှတ်တဲ့ဟာလေးဖြစ်ပါတယ်ဒီအောက်ကိုဆက်ဆင်းလိုက်ပြီးဆိုလို့ရှိရင်ဒီမှာ sticky note လေးရှိပါလိမ့်မယ်ဒီမှာတော့ပြောချင်တဲ့အကြောင်းအရာလေးဒီမှာချက်ပြီးတော့ရေးပြလို့ရပါတယ်ဒါဆိုရင်တော့ဒီမှာ sticky note လေးပါဒီ note လေးကိုကျွန်တော်တို့အမျိုးစုံလုပ်လို့ရပါတယ်ဒီကောင်ကျွန်တော်တို့ site ကိုချဲ့လို့ရမယ်ကျင်းလို့ရမယ်ပြီးရင်ကျွန်တော်တို့ရဲ့အနေထား position ကိုကျွန်တော်ဒီမှာ rotate လဲဒီမှာလုပ်လို့ရပါသေးတယ်ပြီးရင်ဒီမှာအဆက်လေး30တွေ့ပါလိမ့်မယ်ဒီအဆက်30ကိုနှိပ်လိုက်ပဲဆိုရင်ဒီကောင်ကျွန်တော် edit လုပ်လို့ရမယ် duplicate နောက်ထပ်တစ်ခုထပ်ပြီးတော့ပွားလို့လည်းရမယ်ဒါမှမဟုတ်ဒီမှာ delete ကျွန်တော်တို့ဖြတ်လို့လည်းရပါဆိုတော့နောက်တစ်ခုကိုပြပေးပါမယ်နောက်တစ်ခုကတော့ဒီအောက်မှာတွေ့နေရတဲ့ add image ဖြစ်ပါတယ်ဒါလေးကိုတစ်ချက်နှိပ်လိုက်မယ်ဆိုလို့ရှိရင်ကွန်ပျူတာထဲရရှိတဲ့ file တွေကိုဒီမှာ upload လုပ်လို့ရမယ် URL နဲ့တင်လို့ရမယ်တော့ camera နဲ့လည်းကျွန်တော်ဒီမှာတက်ပုံရိုက်ပြီးတော့တင်လို့ရပါသေးတယ်ဥပမာဆိုရင်ကျွန်တော်နှိပ်လိုက်ပါမယ် hello ဒါဆိုလို့ရှိရင်ကျွန်တော် camera နဲ့ပြီးတော့ဒီမှာတက်ပုံရိုက်ပြီးတော့တင်လို့ရပါသေးတယ်နောက်တစ်ခုကတော့ Google Image Search ပါဒီမှာကိုတည်ကျင်တဲ့အကြောင်းအရာလေးဒီမှာ share လုပ်ရပါတယ်ဥပမာဆိုရင်ကျွန်တော် Lisa ပေါ့အဲဒီမှာ Lisa ရဲ့ပုံလေးအကြောင်းဒီမှာ insert လုပ်လို့ရပါတယ်ဆိုတော့နောက်တစ်ခုကတော့ကျွန်တော်ဒီမှာ Google Drive Google Drive ကတော့ Drive ထဲမှာရှိတဲ့ file တွေကိုဒီမှာတင်ပေးလို့ရပါတယ်ဒီအောက်မှာနောက်တစ်ခုထပ်တွေ့ရမှာကတော့ကျွန်တော် cycle ပဲဖြစ်ပါတယ်ဒီမှာကျွန်တော်တို့ shapes တွေအမျိုးစုံရှိတယ်အထူးသဖြင့်သင်ချာတင်တဲ့ဆရာဆရာမတွေတော့ဒီကောင်ကပို့ပြီးအသုံးတက်ပါတယ်နောက်ထပ် tutorial video မှာဒီ shapes တွေကိုဘယ်လိုသုံးရလဲဆိုတော့ကျွန်တော်အသေးစိတ်လေးထပ်ပြီးရှင်းပြပေးပါမယ် okay ဆိုဒီမှာကိုဆွဲကျင်နေဆိုရင်ဒီ shape လေးတွေဒီလိုလေးဆွဲလို့ရပါတယ်နောက်တစ်ခုကတော့ text box ပါစာတွေပါရေးကျင်နေဆိုရင်ဒီ text box လေးမှာရေးပြရမှာပဲဖြစ်ပါတယ်ဒါကတော့ကျွန်တော်ဆက်စပ်ပြခဲ့စလို့ပဲကျွန်တော်အတိုးအလျှော့လုပ်လို့ရပါတယ် rotate လည်းဒီမှာလုပ်လို့ရပါသေးတယ်ဒီအောက်ဆုံးကတစ်ခုကတော့ laser ပဲဖြစ်ပါတယ် online ရနဲ့ presentation လုပ်တဲ့အချိန်မှာဒီကောင်ကို pointer အနေနဲ့အသုံးပြုလို့ရပါတယ် chapter 3 worksheet လုပ်နေဒီမှာကတော့ကျွန်တော် worksheet လုပ်နေနမူနာလေးကိုကျွန်တော်ပြအဲ့ရမပြခင်မှာကျွန်တော်ဒီစာမျက်နှာကိုထပ်ပြီးတော့ပွားလို့ရပါတယ်ဒီအပေါ်သွားလိုက်မယ် expand frame bar ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါနှိပ်လိုက်ပြီးဆိုတော့အပေါ်ဒီညာဘက်ထောက်အပ်ဆက်လေး30တွေ့ပါလိမ့်မယ်ဒီဆက်လေးကိုနှိပ်လိုက်ပြီးဆိုတော့ duplicate ကျွန်တော်တို့ဒီမှာစာမျက်နှာတွေအများကြီးနောက်ထပ်ထပ်ပြီးတော့တိုးချဲ့လို့ရပါသေးတယ်အားလုံးပေါင်းတော့စာမျက်နှာ20အထိအသုံးပြုခွင့်ပေးထားပါတယ်ဟုတ်ပြီကျွန်တော်နမူနာ worksheet တစ်ခုကိုထုတ်ပြမယ်ဆိုလို့ရှိရင်ပုံမှန်ရှိတဲ့ဟာတွေအကုန်လုံးကျွန်တော်ရှင်းထုတ်လိုက်ပါမယ်နော်ပြီးရနဲ့ကျွန်တော်ဒီမှာ add image ကိုသွားမယ် computer နဲ့ပြီးတော့ကျွန်တော် desktop မှာ worksheet တစ်ခု create လုပ်ထားပါတယ်ဒါလေးကိုဖွင့်လိုက်ပါမယ်ဟုတ်ပြီဒီမှာဆိုရင်ကျွန်တော်ဒီ worksheet လေးကိုနည်းနည်းလေးချဲ့လိုက်မယ်ဒါဆိုရင်ကျွန်တော် science မှာသင်ရတဲ့ renewable resources နဲ့ non renewable resources ဖြစ်ပါတယ်ဆိုတော့ဒီကောင်ကျွန်တော်ဘယ်လို worksheet လုပ်လို့ရမလဲအဲ့တော့ကျွန်တော်ပုံလေးတွေထည့်ရပါမယ်ပုံလေးတွေထည့်ပြီးတော့ထည့်ဖို့အတွက်ဒီ Google image ကိုသွားပေးပါမယ်ကဲဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ worksheet တွေကပြီးသွားပြီပေါ့ဒီမှာဒီ worksheet ကတော့ပုံတွေကိုမှန်တဲ့ box တွေကိုထည့်ပြရမှာပဲဖြစ်ပါတယ်ဥပမာဆိုရင်ဒါ wind ပေါ့ wind ဆိုလို့ရှိရင်ကျွန်တော် renewable resources တွေကိုကျွန်တော်ထည့်ပြရပါမယ်အဲ့တော့ဒီထဲကိုထည့်လိုက်ပါမယ်ဒါဆိုရင် coal ပေါ့ coal ဆိုလို့ရှိရင် non renewable resources တွေကိုကျွန်တော်ထည့်ပြရမယ်ပုံစံလေးပေါ့ဒီသဘောတရားလေးပါပဲဟုတ်ပြီကျွန်တော်ဒီ worksheet လေးဒါဆိုရင်တော့ worksheet လေးကကျွန်တော်ပြီးသွားပါပြီအဲ့ဆိုရင်ဒီ worksheet ကိုကျွန်တော်ဒီ upper down လေးမှာဒီခါလေး online နဲ့စာတင်နေရဆိုလို့ရှိရင်ဒီမှာ present ဆိုတဲ့ဟာလေးရှိပါတယ်ဒါလေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော် Google Meet တင်နေရဆိုလို့ရှိရင်အခုတင်တဲ့ worksheet ကိုတခါတည်း present လုပ်ပြလို့ရပါတယ်။အဲဆိုရင်ကျွန်တော်ဒီ worksheet ကိုဘယ်လို
တောင်းသားတွေဘယ်လိုပေးရလဲဆိုတာလေးကိုရှင်းပြပေးပါမယ်ဖြစ်ပါတယ်အဲဒါဆိုရင်ဒီညာဘက်တောင်းအပေါ်တောင်းလေးမှာဒီမှာ share ဆိုတဲ့ဟာလေးရှိပါတယ်ဒါလေးကိုတစ်ချက်နှိပ်လိုက်ပါဒီမှာဆိုရင် get link ဆိုတဲ့ဟာလေးရှိပါတယ်ဒီ link လေးကို copy ကိုလိုက်ပါကိုပြီးပြီဆိုတာနဲ့ကျွန်တော် Google Classroom ကိုတွားပြီးတော့ပို့ပေးလို့ရပါတယ်အဲ့တော့ကျွန်တော် link လေးကိုပေးမယ်ဆိုရင်ဒီမှာ Classroom လေးရှိပါတယ်ကျွန်တော်အရင်ပြခဲ့တဲ့ tutorial မှာလိုပဲ assignment ပေးမယ်ဆိုရင်ကျွန်တော် Classroom ကိုတွားမယ်ပြီးရင် create ကိုတွားမယ်ပြီးရတဲ့ assignment ကိုနှိပ်ပေးပါပြီးဆိုရင်ဒီမှာ drive လေးကိုတစ်ချက်နှိပ်လိုက်ပါ drive ကိုနှိပ်ချင်လဲရတယ်ကျွန်တော် link က copy ကိုလိုက်ရဆက်စွာကျွန်တော်တို့ရဲ့ drive မှာ Jamboard ဆိုတဲ့ဟာလေးဒီမှာတွေ့ပါလိမ့်မယ်ဒီ Jamboard ဆိုတဲ့ဟာလေးကို select ချက်မှတ်ပေးလိုက်ပါဒါဆိုရင် PP ဆိုတာနဲ့တောင်းသားတစ်ယောက်ချင်းစီကိုကျွန်တော်တို့ပေးမယ်အတွက်ကြောင့်မလို့ make a copy for each student ကိုနှိပ်လိုက်ပါ PP ဆိုတာနဲ့ assign ကိုနှိပ်လိုက်ရအောင်ပါဆက်စွာကျွန်တော်လုပ်ထားတဲ့ Jamboard ကကျွန်တော် group discussion တွေမှာလည်းဒီကောင်သုံးလို့ရပါဒါပေမဲ့ကျွန်တော်တိတ်တော့အားမပေးချင်ပါဘူးဘာလို့လဲဆိုတော့ကျွန်တော်ရဲ့ internet line လည်းမကောင်းတောင်းသားတွေရမတော်တဆဖြတ်လိုက်မိရလို့ဆိုလို့ရှိရင်ကျွန်တော်အဖြေရရှာခတ်ပါတယ်အဲ့တော့ကျွန်တော်တို့နိုင်ငံမှာဆိုရင်ဒီကောင်တိတ်တော့အဆင်မပြေပါဘူးတောင်းသားတူးချင်းစီကိုပဲကျွန်တော်ပို့ပြီးရတော့ပို့ပြီးတော့အဆင်ပြေပါလိမ့်မယ် Video လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်နောက်ထပ် Video မှာ Google Jamboard ကိုသုံးပြီးတော့ဘာသာရပ်မျိုးစုံကိုဘလို့ online နဲ့သင်လို့ရတယ်ဆိုတာကိုရှင်းပြပေးမယ်အတွက်ကြောင့်မလို့နောက် Video ကိုလည်းစောင့်မျှော်ပေးကြပါအောင်ခင်ဗျအားလုံးနောက် Video မှာပြန်ဆုံကြမယ်နော် Bye bye